မင်္ဂလာရှိသောညနေခင်းချိန်ခါသမယနှိုင်းကြည့်ရှုခွန်အားယူတဲ့သင်တို့အားလုံးကိုဖျားကောင်းကြီးပေးပါစေ။ဂျေဇုတော်နဲ့ညီသက်ချင်းကောင်းကြီးမင်္ဂလာတက်ရောက်ပါစေ။ဂျေဇုတော်ကြောင့်ကျွန်တော်ဇူလိုင်လ9ရက်နေ့သို့ရောက်ရှိလာပါပြီ။ဆုတောင်းကြပါစို့။အရှင်သာရဖျားဂျေဇုတင်ပါတယ်။ဒီကနေ့ညနေကြာရမယ်။တရားစကားသည်တိဆောက်စရာဖြစ်စေပါ။နေ့ရက်စံတိုင်းကြည့်ရှုသူများကောင်းကြီးပေးပါ။ကြော်ပြော
ဘုရားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါれကျွန်တော်ဓမ္မရာဇဝင်ပထမဆောင်၌တွေ့ရသည့်ထင်ရှားသောအယက်ဒေသများကျွန်တော်လည်လာနေပါれအဲ့တော့ချမ်းစာထဲမှာဓမ္မရာဇဝင်ပထမဆောင်မှာတွေ့ရတဲ့ထင်ရှားတဲ့အယက်ဒေသ12ခုရှိပါれအဲ့ဒီ12ခုမှာဒီကနေ့12ခုမြောက်ကိုကျွန်တော်လည်လာမှာဖြစ်တယ်အဲ့ဒီ12ခုမြောက်နာမည်ကတော့ဂီလဘောတောင်ဖြစ်ပါれဂီလဘောတောင်ဖြစ်တယ်မောင်Gilbora, no, Mount Gilbora. Gilbora. အဲ့တော့ဒီ Gilbora တောင်ဆိုတာက Gilbora မြို့မှာရှိတဲ့တောင်မှုလို့ Gilbora တောင်လို့ခေါ်ခြင်းဖြစ်ပါတယ်။အဲ့တော့ဒီ Gilbora တောင်ရဲ့အဓိပ္ပာယ်ကအမြုပ်ထွက်သောဆန်းရည်လို့အဓိပ္ပာယ်ရပါတယ်။အမြုပ်ထွက်သောဆန်းရည်။ဆန်းရည်ဆိုတာတော့ကောင်းပါတယ်။သို့ပေမဲ့အမြုပ်ထွက်တဲ့ဆန်းရည်ဆိုတာကအမြုပ်ထွက်တဲ့ဆန်းရည်ဆိုကြဲကနေနေပြဿနာရှိတယ်ပြောကြတာဒီတောင်ပေါ်မှာလူပေါင်းများစွာတည်ခဲ့တယ်ပြီးတော့ဒီတောင်ဟာချိန်ငင်းခံရတဲ့တောင်ဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီဂီလဘောတောင်မှာရှောလူနဲ့သူသား3ယောက်တည်ခဲ့ပါတယ်အဲ့ဒီတည်ခဲ့တဲ့အဲ့ဂီလဘောတောင်ကိုဒါဝိဒ်ကလည်းလှမ်းချိန်မှုတယ်အိုးဂီလဘောတောင်နဲ့မင်းရဲ့ဒီတောင်ပေါ်မှာစီးနေမကြရဘူးတဲ့ဘာလို့ဒါဝိဒ်ကဒီလိုမျိုးချိန်ဆခဲ့ရသလဲဆိုတော့သူသိတ်ချစ်တဲ့သူတငင်ချင်းယောနသန်အဲ့တောင်ပေါ်မှာတည်သွားလို့ဖြစ်တယ်။ဒါကြောင့်စီးနေမကြရဘူးမိုးမရွာရဘူးပူဇော်စရာတီးဖို့လေခွက်မရှိစေရဘူးအเจ้าမူကားထိုရက်၌သူရဲဆောင်သောဒိုင်းဒီဟူသောရှောလူဆောင်သောဒိုင်းလောစီနှင့်လိမ့်သောလက်နက်ဆောင်ကိုရှုံချလီပြီတကား။ဒါကြောင့်ဒီတောင်ကရှောလူတည်တဲ့တောင်ဖြစ်တယ်လို့ဒါဝိဒ်ကအဲဒီဂီလဘောတောင်ကိုကြီးကျယ်ချိန်ခဲ့တယ်ဆိုတာတွေ့ရတယ်နောက်ဒီတောင်မှာလူပေါင်းများစွာတည်ကြည်ပျက်စီးခဲ့တယ်အဓိကရှောလူတည်ခဲ့တယ်ပြီးတော့ဒီတောင်ဟာချိန်ငင်းခံရတဲ့တောင်ဖြစ်တယ်တကယ်ပဲဒါဝိဒ်ချိန်တဲ့အတိုင်းပဲဟာလာမိုးမရွာဘူးစီးနေမချဘူးเนาะပူဇော်စရာဘာမှမီကွာမရှိရလေလောက်အောင်ပြောချင်တာအသီးနာမဖြစ်ထွန်းရလေလောက်အောင်တောင်ကြီးက6တွေ့သွားတယ်အဲ့ဒါမောင့်ဂီလ်ဘောရက်ဖြစ်တယ်သူနဲ့ပတ်သက်ပြီးဖတ်ချင်ရင်တိတ်ရခန်းကြီး31အငယ်တက်ကနေ73ထိဖတ်ရင်ကျွန်တော်ဒီဂီလဘောတောင်ချောင်းကိုကျွန်တော်တွေ့ရမယ်ဆိုတော့တွေ့ရတယ်။ဒါကြောင့်ဒါကတော့ဂီလဘောတောင်ရဲ့မြေပုံလေးဖြစ်ပါတယ်နော်ဂီလဘောတောင်တည်ရှိတဲ့အရက်နေရာလေးဖြစ်ပါတယ်။ကဲဟုတ်ပြီကျွန်တော်အဲ့ဒါလေးကိုဒီကနေ့ညနေအစင်ဂျင်လေးလာခွန်အားယူကြည့်ပါဖြစ်ပါတယ်။ကဲကျွန်တော်တိရခန်းကြီး31အငယ်တက်ကနေ73ထိကျွန်တော်ဖတ်ရင်းနဲ့ကျွန်တော်လေ့လာသွားမှာဖြစ်တယ်။ကဲကျွန်တော်စပြီးဖတ်ကြည့်ရအောင်ဖိလိတိလူတို့သည်ဣသရေလလူတို့ကိုစစ်တိုက်၍ဣသရေလလူတို့သည်ယံသူရှိမှပြေးသဖြင့်ဂီလဘောတောင်မှပေါ်မှအထိခိုက်နှင့်လဲ၍သေကြ၏အဒီဖိလိတိလူတွေကတဲ့ဣသရေလတွေကိုစစ်တိုက်တဲ့အခါမှာဟလာဣသရေလတွေရဲ့ခေါင်းဆောင်ရှောလူမင်းကိုဟလာဣသရေလလူမျိုးတွေကိုတဲ့အဲဒီဂီလဘောတောင်မှအထိခိုက်၍အဲ့တောင်ပေါ်မှထိခိုက်ပြီးသေကြတယ်တဲ့ဖိလိပ္ပိလူတို့သည်ရှောလူမင်းနှင့်သူ၏သားတို့ကိုပြင်းထန်စွာလိုက်၍ရှောလူ၏သားယောနသန်အဘိနဒတ်မေလခိယွာတို့ကိုတတ်ကြ၏အဲ့တော့ဒီဖိလိပ္ပိလူတွေကရှောလူသားဒီနဲ့ရှောလူတို့အတိကတိုက်တော်တဲ့ရှောလူသေးတယ်သူသားယောနသန်သေးတယ်ဒုတိယသားအဘိနဒတ်နဲ့တတိယသားမေလခိယွာပါသေးတယ်တဲ့စစ်တိုက်ရာတွင်ရှောလူသည်အလွန်ခံရ၏ကျမ်းစာရေးထားတယ်စစ်တိုက်ရာတွင်ရှောလူအလွန်ခံရဘလို့လွန်ခံရလဲဒါဝိတ်ကိုသူမတရားလိုက်သက်ခဲ့တဲ့ခါဟလာသူ့ကိုတိုက်မဲ့သူကအမြဲတမ်းထိုင်ဆောင်နေတယ်ဆိုတာကိုတွေ့ရတယ်။ဘာကြောင့်လဲသူစိုက်တဲ့အတိုင်းရိတ်ရတယ်ဆိုတာတွေ့ရတယ်။အဲ့တော့စစ်တိုက်ရာတွင်ရှောလူသည်အလွန်ခံရ၏လေးသမားတို့ပြတ်တော်မြားမှန်၍အလွန်နာသောကြောင့်အဒီဖိလိတိအဖွဲ့တွေနဲ့ဒီဣသရေလတွေနဲ့တိုက်တဲ့ခါရှောလူပြင်းထန်ခံရတယ်တဲ့ပြီးဒီလေးသမားတွေပြတ်တဲ့မြားထိပ်ပြီးတော့ရှောလူကအယံနာလွန်းလို့လက်နက်ဆောင်လူလင်ကိုခေါ်ပြီးလင်တင့်ဓာကိုထုတ်၍ငါကိုထိုးလို့သို့မဟုတ်ရေပြားလီးခြင်းကိုမခံသောလူတို့သည်လာ၍
Nago Toby Ma Mayo Mate Nyanze Jali me who solo lay. Lena sound lud in the alone chow yui. Mapu ben ni do jam. Sholu di to dago yu yui. Town be lay. Da pia boma lay yui. Dili. Rajazarema hara. Sholua di miamano do a young kayaro do manari do maninang. Achimadu ya lena sound lulens raga. Shimmy and Bina Mahala, Shimmy and Kaine, let up your city, Kain Biare, Tuye, Anika Songu Yando Lupio in my mouth. Dugu called you, Ming, Mintato, we know Toguare. Bowlers are good, be like them, Yantaya, not Yanare, coming on top light. But only, if you are leading Macayare, Dude, Tadau, Gamacanje, Mure, Sholua, do you let us out, Ludengo, Pure. ပြောတဲ့အခါမှာတဲ့အဲ့လက်နက်ဆောင်လူလင်ကအလွန်ကြောက်ပြီးရှော့လို့မတတ်ရဘူးမလဲမန်လေလေရှော့လို့ကဘယင်ဆိုတော့သူ့တပည့်ဟာသူ့ဘယင်သူမတတ်ရဘူးမတတ်ရတဲ့ကရှော့လို့ကဘာလို့ကဲမင်းမတတ်ရရေပြားလေးချင်းမခံရတဲ့ဖိလိတိလူမျိုးတတ်တာတော့ငါမခံဘူးကွာငါ့ကိုငါပဲတတ်တည်မယ်ဆိုနောက်ဆုံးဘာလို့ရှော့လို့ကဓာတ်ထောင်ပြီးအဲ့ဓာပြားပေါ်မှာသူ့ကိုယ်သူဖိပြီးလဲသေးတော့ တတ်မှန်ကြအောင်ဆိုပထမဆောင်ခန်းကြီး38ငယ်4ဖြစ်အရိယောက်ကြည့်ကြမ်းဖြင့်ချမ်းသာမှာရှော့လူကသူ့ကိုယ်သူတတ်တည်ခဲ့တဲ့ဘယင်လို့ပြောရင်မမှန်ပေါ့ဒီကျမ်းပိုက်ရသူရဲ့လက်နက်ဆောင်လူလင်ကိုသူတတ်ခိုင်းတယ်ဒါပေမဲ့လက်နက်ဆောင်လူလင်ကမဆက်ရဲတော့ရှော့လူကဓာပြားပေါ်မှာသူ့ကိုယ်သူတတ်တည်သွားတယ်နောက်ချမ်းစာထဲမှာသူ့ကိုယ်သူတတ်တည်တဲ့နောက်တစ်ယောက်ကတော့ထင်ရှားတဲ့နောက်
number tong tadi aja juga yura syakayu tu kau tu tadi ye. Tapi chance agak aku kau tadi walau mabio. Tahun jenaru halal show amir ya halal kau tadi lu ya lah mayau. Rabi mungkin umi mi asosiasi oh belum yusi dale show amir ya ro yusi ne. Tiga ro kau tadi lu mayau. พระขอได้เฉยที่ท่าเนี่ยมิมิโกโกมิมิอสงสิญญ์ยงจีดูลูกเราเปล่าลูกไม่ย่าหรอกยงจีตัวโกโกก็อสงสิญญ์บ่าวพระขอได้นี่ที่ท่าได้พระขอมาตัวพระโกโกตัดติไม่ยงจีดูลูกเราเปล่าลูกอ่ะบ่าวอัตชะเนี่ยเปล่าไม่ยงลูกตุกโกตุสิญญ์ไล่ยงจีตัวตุกโกตุลงว่ามาตัดติตัดติไปก็เลยไม่ใช่ แต่ดีมาชอลูกอ่ะเราเทรนจ์จะคุ้มชีตัวเราอ่ะก็อีเบียลีเจมักขันยาเนี่ยดูดีตัดดาวดูมักขันเจนเราตุกุดูเสียงไรถ้าตัวเนี่ยดีจังไปอ่ะถ้าตัวเนี่ยพยานเนี่ยใส่แต่ก็เราตัวเนี่ยตุกุดูรอมาตีเจมูแต่ไม่อีเบียลีเจมักขันเนี่ยดูดีตัวตัดออกมาเพราะตัวเดียวตัวตัดใครนะมัวมาเจ้าตามตัวตุกุดูเสียงไรแต่ก็เราจังใจอ่ะเราลงว่ากุกุกุสงสิยันลูไม่ยาก พยาธิอะไรนี่ทีพยาธิเนี่ยนี่ทีนี่อะไรสักทุกอย่างว่าจุดนี้สักอย่างอยู่สุดเนาะถ้ากูกูสงสิยันเนี่ยจังตายงจีดูรูปเยอะลุ่มเยอะงจีดูว่ากูกูสงสิยันสงสิยันอะไรบิสุกเรียดายงจีดูหมดแล้วถ้าเช่นนี้พี่เอาไม่ยงรู้สึกอะไรไม่ยงน้อตัวตัวก็รอไม่ยงน้อตัวตัวอะไรนี่อะไรยาวมาพี่แล้วจังยงจีดูว่าสงสิยันลุ่มเยอะแต่ไม่ชอบรู้ว่าตัวกูตัวพี่เลยสงสิยันเนี่ยดีอีเบลีเจมักขยันเลยดูดีตักขยันมาสู้ ถ้าเราดูเนี่ยพยานเนี่ยไปเชียร์มาพี่เราถ้าดีจังไปมาเราฮัลโหลชอลูอ่ะลูกสงสิยันเนี่ยสบีพอพี่ได้แต่เป็นนอกจังไปไปกูพัดเอกาจาวเอลูมาฮู้ดอเอ็นอาจารย์เราบาลีสระลูกเดียวกับดาวิชิวลาวีรอดเดินสังหาจาวิโอเรชอลูเยลฮัลโหลพยานเนี่ยตั้งใจเนี่ยพิสิริตุจูลาวีดาวิกาเอเชมาซิกลามิวมาชีเรเชมา ชอลูพิสิริจูลาวีลาปีวีรอดาวิโกเบียวเร่เบียวีตัวบาเบียวเลยสระฮัทฮัชอลูพิสิริสระดาวิกามีเร่ไม่ได้อะไรดูเสียยาฮักกูไปจังกิลาบอดาวันนี้พิจารณาเร่จังกิลาบอดาวันนี้พิจารณาตอนจังกิลาบอดาวันนี้พิจารณาเร่จังเนี่ยชอลูอาจารย์ดูเบียวเร่เร่อีเบียลีเจมักขันยานเนี่ยดูดีตัดด่างห้ามขันเจ้าเงาตับบีบาสระจอมทูบีอาร์เร่ชอลูเชี่ยมไล่เด Semua itu ya bersih di Juvi, Dawei, dan kami orang Labi, dan kami orang Penyelundup.
Eddie do a badulace or amalad do muse. No? Ara, shallow the anabas like just on, namu do in here. Tamu are a ballet, take a canny thousand day and a lea, shallow do that how me that they are. To the other muar of ballet, amalad lungelia, shallow a thubby, shallow a pissidi, you do abbey, dawe go to a pide, so we don't let chance I eat her. And a nea can you tip? Again, Tigani, we are again such out to you, Pine, any jungle to you. Generally, John the Chapabiazin, Ninga, can you take? Again, Chama. Tolu Lenga, Guru Johnny, Gilabot, although Alulu Yagoga, Shonu, the Lano go town, you never eat. Yatansi to Yem, Yensi to Yeru, the Laja, Shonu, the Nau Donai, G, the Pin, Jano, go mean you, Koba eat. Jano Shido, car, a thinly bedu, Nihu, Mili. General the Amala Lupia by you shall be Sholuga Lengatanu la you Nago Taparo Natamati can I go jump Pienzo when I can ya you so they die. Ledo now a tamashin you go general deal and do Tanu to I with Tapai Gown or nice sound or Uye La Yong don't night wood door Lakago Chubil and General Takin Tanu Sanga by you shall be Toka the Toka Dawi the Bimi a Wugu Swiss subject to ye loop bound or the let Tony do Pujai. Or shallow the genevas of each other, numb you doing. That a carre would be shame behind. The mural of Valet, shallow a dark town, we do that they are a lubure about to learn a sound, do they on Takaine, or Mata Yellow do that they like. To the other mural of Valet, Amala Lulitia, Lungetioga, Dilavodia, Aluru Yahoo or a lubure. Anyone shallow a door, Lanko, we Takaine lubure. To let up like we shallow ye Uye to let. Lama would they luck out to chubby, jula, vira, echema, dawiga, bemu, machida, zikalamu manira. A zikalamu, dawishi, la baby, to the kevare, so we, dawishi, mina, la lodes, or to ya. Namuchet. Arajima, dawiga, eddie, amala lulu, bure, ha. Narong, sholu, mother yellow, angel, libel, lida, me and tadang, tadalazo, chache, eddie, amala lulu, laddi, charogi, chubby, takare, be shamrida, dawiga. Amala Lungelia, Hala. That we see to be near Yamla Dora, other Babiago. Down, down, Luzo, Dawiga, Babiom, Hamint Oregua. Now say Ninja allow like that day, Sholu, Mintabi, Tupi City, Juglara, Minga, Sucham, and Gualubio. Taman Dawiga Babiole. Nana, Sholu, Matayo, Mindu, Milu, Lua, Tayamala was Eddie Amala Lulu, but Dawiga Balule, Shembai days to your Ertuale. The Jama in a bigu puppy, a mere me go me. Shall what do that the warala? Tabuguna, Dawigu, love you, Miana, look at Amala Lulia, tap like to the ala. Pau Jana, no mu for Yataro. The girl, a nicho bua, and all. The Jama gap, she. Shall Luga, to go do that the Dwabu, Miare. Pajang Nezro. Pajang to do that the Yara Lezro. A ye be a legion, Macayare, Pilidi Luri, Tamau, do so yendo, to go to sham like. A good Tawago to am Nena, look de Hala, Amala Lungelia. Eddie Cholu do tabi lava, a loop, your Amala Luzole, a ye be a legion, Macanedu. Pilidi, ye be a legion, Macanedu. Amala, ye be a legion, Macanedu. Amori, a ye be a legion, Macanedu. Oh, Sholu, I be a legion, Macane do the Tata Macano, to go to the Varelu, Bioga, Mave, D. Amala Lula, Tata, Bluam Shanai. Then Nia, can you take and get Tigani and get Sachama, Pobjare, Sholugo, Hala, Amla Lulia, Tabido, Tupi Sidio, Dawigo, Judo Abide, Sholu ye, Lakaudi, Hala, Uye de Judo Ares are a Lomaho. I am Namu Pianito. The gay. Shenine, Chagaro, Bavel, Sholu Dugudu, see and worry, D jam by Osa, who money is a two year. Never chance of a balloon, a new popialezo. Amala Lungelia lay. The girl di Gilavot on my sepoy beat a chain to Yau Duabi. To a good piazo, looks a look at the wall, look jammy, oh pandi with a tubusa de machine and shop your. By the way, Yam Jag and Tawiga by him chit on us or Tawigu Mina to a look. They write him on Sholu Dole Ago the Navy. And I'll show you, lag out the halal. Do ye, uye do, chop beat or doa. But do mamma she de chema do, lo doa be, ha do a sholu, thal like beat or delu lava reso be, pandi bio sore the woman she. I mean, Janzale, da wish you, elo, amala lulia, la vude de janzale, I die may eat her. Dawa pipia nakuma, boom manavale, show you the,
ตุกโกตุสีเย็นตัวราผู้หมั่นเลยสุบิคำมันยาบาระดาก็ดาช่อลูเนี่ยปะทะไปตะคาได้อภิရှင်းပြလိုက်ခြင်းဖြစ်တယ်အဲ့တော့ဟုတ်လားช่อลูอ่ะตุกโกตุสีเย็นน่ะก็ตุตีทัวไปแล้วไอ้หลุပြောหลุยงจีตัวมิมิโกมิมิสีเย็นเวไม่ရှိဘူးดาช่อลูก็တော့ตีได้ไตแม้ตุใส่ได้ไตเยียะได้နောက်ဆုံးอีบาลีเจนมะคันเนี่ยตุฤตุก็ตับอีบาลีเจนสอจรเราอารมณ์ตีได้อมยูธาดิเนี่ยตัดใส่เนี่ย အရာကိုဟာလာခိပြတ်ချင်းပေါ့နော်အဗရာဟံနဲ့အယေဘုရားလီးချင်းမင်္ဂလာနဲ့ဘုရားသခင်ပြင်ရင်ပြုခဲ့တယ်တောင်ဒီဖိလိတိတို့အာမလတ်တို့အာမောရီတို့ဆိုတာကအယေဘုရားလီးချင်းမခံရတဲ့လူမျိုးတွေဣသရေလပဲအယေဘုရားလီးချင်းခံတာတောင်ရှောလူကဒီချက်ကြောင့်သူ့ကိုယ်သူစီရင်ခဲ့တာဒါတော့သူနဲ့ဘုရားနဲ့ပဲဆိုင်ဒါမှကျွန်တော်သိရမှာကတော့မိမိကိုယ်ဆုံးစီရင်လို့လုံးဝမရဘူးဆိုတာသိရတယ် ဖျားထားတဲ့နေ့တိဘယ်လောက်ပဲယောဂပြင်းစွာခံစားရပါစေအဲ့လားတချို့အယံပြောကပြင်းစွာခံစားရင်ဆရာဝန်နဲ့ဆွေးနွေးပြီးမိသားစုကမာလ်စီကီလာလို့ခေါ်တယ်မဲတတ်တာတောင်ဂယုနာလူတတ်သမားတဲ့မာလ်စီကီလာတချို့အယံဝေနာခံစားတော့ဘာဖြစ်လဲဆရာဝန်နဲ့ဆေးထိုးပြီးဆွေးနွေးပြီးအဲ့လိုစီရင်လိုက်တာကြီးလဲရှိပါတယ်ချို့အဲ့ဒါလေလုံးဝမလုပ်ရဘူးယုံကြည်သူမှာတော့ဖျားသခင်ပြီးတဲ့ဝိညာဉ်နောက်ဆုံးအ
ချိန်ထိထားရတယ်ဆိုတာကိုဖော်ပြခြင်းတယ်အခုလေဒါ short လို့ရတော့သူကသူစီရင်လိုက်ပြီဖြစ်တယ်အဲ့အဲ့ချိန်မှာပဲ short လူတည်တည်ကိုလက်နဲ့ဆောင်လူတည်တည်မြင်လေထိုးသူတည်လဲထိုးဓာတ်ကိုထောက်ယူ short လူနဲ့သူဓာတ်ပြားပေါ်မှာလဲသည်အခုက short လူတက်ခိုင်းနေလက်နဲ့ဆောင်လူတည်ရသူ့ဘရင် short လူတည်တာလဲမြင်တော့သူလဲအဲ့လိုပဲဓာတ်ထောင်ပြီးသူကသူစီရင်လိုက်အော်တကယ်ထဲမှာရှော့လူလည်းသေးတယ်သူတပည့်လည်းသေးတယ်သူသား၃ယောက်လည်းသေးတယ်ထိုးသူရှော့လူမှဆောက်ယူသူသား၃ယောက်သူလက်နက်ဆောင်လူနေတို့သည်ထိုးသူပေါင်းတို့သည်ထိုးနေခြင်းတွင်အတူသေးကြ၏ခဲကူကျွန်တော်လေးလာတဲ့ဂီလဘောတောင်မောင်ဂီလဘောရာဘလောက်ဝမ်းနေစရာကောင်းအဲ့ဒီတောင်ပေါ်မှာငိုခဲ့ရတယ်အကြီးကြီးဘာဖြစ်လဲရှော့လူသူသား၃ယောက်လူလက်နက်ဆောင်လူတွေသေသွားလို့ဟာရအချိန်မှာပဲတဲ့သေသွားတဲ့အခါမှာဟာရှော့လူလည်းသေရောဘာလုပ်တယ်မလဲဣသရီလလူတို့နော်ထိုနေ့ချင်းတွင်သေကြ၏တဲ့ဣသရေလလူပြေးချောင်းရှောလူနှင့်သူသားသေချောင်းကိုဂျိုင်းတစ်ဖက်ယော်ဒန်မြစ်တစ်ဖက်၌နေသောဣသရေလလူတို့သည်သိမြင်လေမြို့ရွာတို့ကိုစွန့်ပြေးသဖြင့်ဖိလိတိလူတို့သည်လာနေကြ၏ဟာတီချမ်းပိုက်ကအဲ့မှာပို့ပြီးအံ့ဩစရာကောင်းလားဟိုမှာတောင်ပေါ်မှာရှောလူသေတဲ့တွင်သူသားတွေသေတဲ့တွင်လည်းကြောင်းဣသရေလတွေကသူတို့အိုးအိမ်တွေကိုစွန့်ပြီးထွက်ပြေးကြဘောက်သူတို့ဘရင်သေသွားတော့ဖိလိတိတွေကဒီဣသရေလကိုလာတိုက်ပြီးဆိုပြီးသူတို့ကြောက်ပြီးပြေးတာတကယ်ပဲသူတို့ပြေးတဲ့အချိန်မှာသူတို့မြို့ရွာတွေမှာဖိလိတိလူမျိုးတွေကမတရားရောက်ပြီးလာနေကြတယ်တကယ်တော့ရှောလူရဲ့ဘဝဘလောက်ခြေခွဲစရာကောင်းဒီဖိလိတိရိုးရိုးတက်တယ်မပြောနဲ့ဖိလိတိတဲမှာအင်အားအကြီးဆုံးဟာလား6တောင်တထွာအရက်နဲ့တွိုင်းကိုးပေကျော်တဲ့ဒါဝိတ်ကိုတော့ sorry ဂေါလျက်ကိုတော့ဒါဝိတ်ကတစ်ချက်တည်းချထားတာအဲ့တော့ဟိုကဖိလိတိအုပ်စုဆိုတာညင်ပြီးလာတော်မလာရေဒါပေမဲ့အခုဒါဝိတ်ကိုရှော့လူကလိုက်တတ်တော့ဒါဝိတ်ကပြင်းရင်ပြင်းရင်ဘယ်မြို့ထိရောက်နေပြီဇိကလမြို့မှာသွားပုံတာကျွန်တော်မနေ့ကလေ့လာခဲ့ဒါဝိတ်ကဖိလိတိနိုင်ငံဇိကလမြို့မှာသွားပုံနေတဲ့အချိန်မှာဖိလိတိအုပ်စုကဒီမှာရှော့လူကလာတတ်ပလိုက်ပြီတတ်တယ်ပြင်ပါတော်လို့လေဒီဣသရေလနိုင်ငံမှာသူတို့ဝင်အောင်နေနေပြီအဲ့ဒီစင်ထိရောက်သွားပြီတော့ကြည်ခွဲစရာကောင်းရှောလူရဲ့အတ္တကြီးတဲ့ဆုံးဖြတ်ချက်တွေသူနိုင်တာလည်းမဟုတ်ဖိလိတိဖွဲ့နိုင်တဲ့ဒါဝိတ်ကိုလည်းသူကမောင်းထုတ်လိုက်သေးတယ်တကယ်တိုက်တော်လည်းသူမတိုက်နိုင်ဘူးသူလည်းသေတယ်သူသားတွေလည်းသေတယ်သူနိုင်ငံဟာလားသူဣသရေလနိုင်ငံကိုဖိလိတိတွေကနယ်ချဲ့ပြီးရောက်အောင်တော့လာနေကြပြီကုန်ပြီဘယ်တော့ကြည်ခွဲစရာကောင်းတောင်ဒီဣသရေလတွေကလည်းကြောက်လာပြီဖိလိတိတွေနယ်ချဲ့ပြီးလာနေမှအောင်ကြောက်ပြီးအိုးအိမ်တွေဆုံးခွာပြီးထွက်ပြေးကိုသူတို့အိုးအိမ်ဆုံးခွာထွက်ပြေးတဲ့မြို့ရွာတွေမှာဖိလိတိတွေကဝင်ပြီးနေနေပြီအကိဒါဝိသာရှိကြည့်ဒါမျိုးလုံးဝလုံးခွင့်မရှိဘူးဖိလိတိတွေအနာတော်မကတ်ရဲဘူးဒါဝိကရှောလူကိုကူညီပြီးတော့ဒီလိုအားဖြည့်တဲ့သူကိုရှောလူလိုက်တပ်လိုက်ဒါဝိကဘာမှမဖြစ်ပါဘူးဇိကရမြို့မှာတော့သူသွားပုန်းနေတာအခုရှောလူဆုံးရှုံးပြီသူတိုင်းသူပြည်သားတွေဒုက္ခတွေရောက်နေပြီဘာကြောင့်လဲဘယင်တယောက်ရှောလူဘယင်ရဲ့ဆုံးဖြတ်ချက်မှားခြင်းနဲ့သူအတကြီးမှုတွေသူလိုချင်တာသူနေရာရဖို့သူအဆင်ပြေဖို့ပဲသူစဉ်းစားလိုက်တာ
မပြေတဲ့ပြင်သူ့ဘာသိဘူးသူသားဆုံးရောက်လဲသိဘူးသူ့နေရာသူ့မြို့ရွာကိုရန်သူတွေကဝင်လာပြီးဖိလိတုလူတွေကလာနေပြီအဲ့ဒီစင်တီရောက်သွားပြီအဲ့ဒီချိန်မှာပဲတဲ့နတ်ဖာနေနိုင်ဖိလိတုလူတို့ဒီအသေးကောင်တို့၌အဝတ်တစားကိုချက်ချင်းကလာတော့ခါဂီလဘောတောင်ပေါ်မှာရှောင်းလူနဲ့သူ့သားဆုံးရောက်လဲသိသည်ကိုချိန်သည်ကိုတွေ့မြင်ချာ၏နောက်နေ့မနက်ကျတော့ဟလာသူတို့ကအဝတ်စားချွတ်ပြီးတော့အသေးကောင်
ตีดีเนี่ยอย่างจี้บิอวุสาชุบโหลาได้เฉยอวุสาชุบได้สว่าตาตีตัวได้ยันตุชีอ่ะบาปิสิยะมั้ยลูกตูพิลิติอุสว่าลาใต้เนี่ยเฉยมาเด้ช้อลูออตูตาต้องอย่างเล่ตีนี่เอริเฉยมาเวช้อลูอีข้องโหผัดตัวบิพิลิติลูนี่ช้อลูข้องโหผัดไปเบ็ดตองมามาเลยดีละบ่ตองมามาช้อลูอัชัดจี้เจกวยบิเอริข้องผัดบิช้อลูข้องโหผัดบิราเนี่ยละณัตตอโกฉุบอยู่ตูรู้ยกถุจ้องญาดูไหนละข้อง လူများတို့နိုင်၎င်းသတင်းကြော်ဇောစီခြင်းကဖိလိတိပီအယက်ယက်တို့ပေးလိုက်ကြ၏အိုင်ရှောလူခေါင်းကိုဖြတ်ပြီးတော့အောင်ပွဲခံတာဖိလိတိဖိလစ်တင်းနေဟာငါတို့ရဲ့ရန်သူရှောလူငါတို့နိုင်ပြီဟေးအဲဒီခေါင်းကိုမင်းတို့အစင်စင်အရှက်ခွဲပြီးယူသွားကြရှောလူကိုခန္ဓာကြီးပဲဂီလဘောတောင်မှာကြံနေတာ ခေါင်းကပါသွားပြီရန်သူလက်ထဲကိုဒါဝိဒ်ရှိစဉ်တော့ကရှောလူခေါင်းပါဖို့နေနေသာသာရှောလူကိုဖိလိတိလူတွေကြိတ်လိုတော်မရအောင်နက်နက်ထိလိုတော်မရအောင်ဒါဝိဒ်ကတားပြီးတာကပြီးတာအဲဒီကပြီးတဲ့ဒါဝိဒ်မရှိတော့ဘူးအဲဒီကပြီးတဲ့ဒါဝိဒ်မရှိတော့ရှောလူခေါင်းဖြတ်သွားပြီဒါဝိဒ်ရှိတော့ဒါဝိဒ်ကဂေါလဲကိုခေါင်းဖြတ်ခဲ့တာ အခုတော့ဒါဝိမရှိတော့ရှောလူကောင်းဖိလိတိတွေကလာဖြတ်သွားပြီ။တောက်ချိဝဲစရာကောင်း။သူတို့ရဲ့နေရာအရရမအဲ့ခေါင်းကြီးကိုပြပြီးအောက်ပွဲခံတာ။ဟာရှောလူတော့အရက်ကွဲတာပြီးတာပဲ။သေးတာသေးသွားတဲ့ခေါင်းကြီးကပါသွားတယ်ဖိလိတိတနိုင်ငံလုံးမှာအဲ့ခေါင်းကြီးကိုပြပြပြီးဝါရီကြမောကြဟာတိုက်ကြ။ဘာလို့လဲ?ရှောလူမင်း။ဘာကြောင့်လဲ?သူများကိုလိုက်စားခဲတယ်။ မတရားတွေလုပ်ခဲ့တဲ့သူတည်တဲ့ခါအဲ့လိုအရှက်ကွဲခဲ့ရတယ်ဖိလိတိပီအရရပြေးလိုက်တယ်ဆိုတော့နေရာနာမှာခေါင်းကြီးကပတ်သွားနေတာအရှက်တွေကွဲတယ်အဲ့ချိန်မှာပဲတဲ့လက်နက်တော်ကိုလည်းအာရှတရက်ချောင်းမှာထားပြီးအလောင်းတော်ကိုဘတ်ရှံမြို့ရိုးမှာဆွဲထားတယ်ရှောလူခေါင်းဖြတ်ပြီးတော့ရှောလူနဲ့သက်ဆိုင်တဲ့လက်နက်တွေကိုလည်းသူတို့နဲ့သက်ဆိုင်တဲ့ဘာလအကြောင်းနေရှင်မှာခေါ်သွားယူသွားတယ်
ဒီလိုတော့အနေဆွဲချသွားပြီးဘတ်ရှံမြို့ရိုးပြောချင်တာလူမြင်ဝဲမှာချိတ်ပြီးရှောလူခေါင်းပြကြီးကိုအရှက်ခွဲထားတာခေါင်းတော့ဖိလိတိလူမျိုးတွေရဲ့နေရာအနှံ့နာမှာအဲခေါင်းကိုပြေးလိုက်ဟာဖိလိတိလူတွေအကြည့်တဲ့အောင်ပွဲခံတာဘာကြောင့်လဲရှောလူမတရားလုပ်ခဲ့တယ်အသက်ရှင်တဲ့ထာဝရဘုရားရဲ့စကားကိုနားမထောင်တော့အရှက်ခွဲပြီးသေးရ တော့ဂီလဘောတောင်ဆိုတာအစ္စရေလတို့အရန်ခြေခွဲခဲ့တဲ့အရက်ဘာကြောင့်သူတို့ရဲ့ရှင်မင်းရှောလူသေပြီးအရှက်ခွဲခဲ့တဲ့တောင်ကဂီလဘောတောင်ပဲအဲ့တော့အချိန်မှပဲအဲ့ဘတ်ရှံမြို့ရိုးမှာဟာလာရှောလူရဲ့ရုပ်အလောင်းတော်သူ့သားသုံးယောက်ရဲ့ရုပ်အလောင်းအဲ့တိုင်းပဲခေါင်းပြကြီးနဲ့ချိတ်ထားတာချိတ်ထားတဲ့သတင်းကိုတဲ့ရှောလူနိုင်ဖိလိတိလူတို့ပြုတ်သွားအမှုကိုဂီလပ်ပြီးရာဘတ်မြို့သားတို
ကျွန်တော်ရာဘတ်မြို့ဆိုတာကအားလုံးမှတ်မိမယ်လို့ယုံကြည်တယ်ကျွန်တော်လေ့လာခဲ့တဲ့အခါမှာကျွန်တော်ဟာလာစန်းစာထဲမှာတိရခန်းကြီး၁၁မှာဂိလာကာလာမြို့ကိုလေ့လာတဲ့အချိန်မှာဂိလာပြည်ရာဘတ်မြို့သားတွေကသူတို့ဆက်လာတိုက်တဲ့အာမုံဘရင်နာဟတ်လို့ခေါ်တယ်အဲ့နာဟတ်ကိုအဲ့ဂိလာပြည်ရာဘတ်မြို့သားတွေကမိသားရဖွဲ့မယ်လို့ပြောတော့ဟိုနာဟတ်ကဘာပြောဘူးလဲ မင်းတို့အစ္စရေးတမျိုးလုံးညာဘက်မျက်စိဖောက်ထုတ်မှငါမိတ်ဆွေပြုမယ်ဆိုပြီးအဆက်ခွဲပြီးအဲ့စကားပြောခဲ့ဘူးတော့အဲ့ဒီသတင်းကြတော့ရှောလူကချက်ချင်းရှောလူနဲ့ညာဘက်မျိုးသားတွေပေါင်းပြီးလူ၃စုခွဲပြီးသွားတိုက်တာနိုင်ခဲ့ဘူးလေအဲ့ဒီတမိုင်းရှိတယ်ဒါကြောင့်ဂိလပီညာဘက်မျိုးသားတွေကရှောလူကိုဒီလိုအဆက်ခွဲတဲ့သတင်းလမ်းကြားတော့သူတို့ချက်ချင်းမသွားလို့လေသူ့ရဲ့ပေါင်းတို့ကညခါထသွား
ဘုရင်ရဲ့အလောင်းဘယ်တော့မှထားလဲဘတ်ရှံမျိုးယိုးမှဒီတိုင်းတန်းတိုင်းချိန်တာ
တယောက်သူတို့ကတဲ့သူရဲ့ပေါင်းလို့ဒီညအခါထသွားပြီရှောလူအလောင်းနဲ့သူသားအလောင်းတို့ကိုဘတ်ရှံမြို့ရိုးမှာချပြီးလဲရာဘတ်မြို့သူစောင့်ွက်ယူမိရှုကြပြီအဲ့ဘတ်ရှံမြို့ရိုးကနေရှောလူလောင်အောင်သူသားသုံးယောက်ရဲ့အလောင်းညတကောင်သွားခိုးတာအကေရွေ့မြတ်ဒီသူရဲတွေကသွားခိုးတဲ့ချိန်ဖိလိတိတပ်နဲ့တွေ့ရင်တော့သူတို့အသက်ခံရမှာဒါပေမဲ့သူရှောလူကိုဘိုင်းပြောရှောလူကသာနော် ကီလာဘီယာဘမျိုးသားတွေကတော့ရှောလူကိုလေးစားသွားပြီးအလောင်းသွားပြန်ယူပြီးတယ်ယူပြီးတော့သူတို့ဘတ်ရှံမျိုးရိုးပေါ်နေအဲ့အလောင်းကိုချအဲ့အလောင်းကိုထမ်းပြီးသဲလာပြီးသွားရင်ယာဘမျိုးကိုစောင်းဝင်သွေးတေချာမိရှုပ်လိုက်မိရှုပ်ပြီးထွက်လာတဲ့အယိုးပြာအိုးအဲ့ရှောလူရဲ့သူ့သားသုံးယောက်ဟာလာယောနသန်အဘိနဒတ်မီလခိယောအဲ့လေးယောက်ရဲ့အယိုးပြာအိုးယူပြီးတော့တဲ့ထိုယိုးတို့ကိုလည်းယူ၍ယာဘမျိုးမှာ
he let be a yabba mu tippy alma to teach him mule. Mule like your corner yet tea, the drum mu chewy as a shell. Pamela, through Bayen Sholu Nan Jara tapu sure attakanaya. A shell like weather, but on through Bayen yet gown. Philly Lumuria gown, chapter of the gown get you, you love it through Nangam, gomia or gomba lobby. Odima bath what we are later. Damayazan Brahmazan, can you suck on him? Golia gown, that we chop be you la vido. The Israelite Nangan Loma, Golia gown, baby, on work and get wood. But now, Payashi de da we jow, Golia shower. A good jar of Payamashi de sholu, Pilly Ludijima, show me two gown ya bian bador. Down Payashi de du jarro. Timmy ye yawdarama, a timmy ye lucide ya you to a 90 on web yan yap. Payama sheet a show lujar, timmy ye ma show no one a bien gama bother. Down show luya tata, they chigwes ya gong. Mariari, low yin. A tomatabe, low yin, and now so gama jet a sempador. Era gila bota ma show lu chickere, the mind me chede. And at the Mayas and Pramas, can you throw the days one? Now, song can you yawai? Now, who generally lare, the Mayas and Pramas, I want to share it, yet is that Sanakuma, now song the Kuara, Gilabota, me, Mount Gilbora. Then Gilabota, so is really Mugare town today. But only 3 years, Bayene, Bayanthari, they get the Gare, Bayangao, Piatwabi, Pilidi Lumuria, Piatwagare, Tawa, Gilabota, Boma. Now, 8 down, Dawiga, a way and a good jump pathway, jump by Mahala. Dawiga, a way and a lamb, you are 8 down, go. Chain it to Balo de Hala, Nia, can you dip again the setema? O Gilabo down, Temple man, Cine Majaya, Moma Yuaya, Puzozia, the Tuido Lego machines in it. A jambuga, 2 year night, 2 years, sound or dine you though. Sean Lu sound or dinoa, Cine Lane or Lenadogo, Sean Charlie Viga. Tahu gila botol, tahu ika awi ane lanci. Gila botol, main sini macam mau menjual, lekwa mati nama si dia. Baca main tak ket tu ye dia, main tak pergi. Tahu tiga day tiga gila botol mah, lawa bama sakit salu mian. Bawa tahu ik piogi rezga, jadi si topi so. Gila botol, tahu ini gila botol mah, ane cakap tunggu je apa pergi aje. Nampak sholu ni tu tari. Yukdiya singyengaya reniya. Namanhe, diriya chaka gila botao soa, sholu toa asyak kwege reniya. Bawang kaung piya biro paa olu. Namadong, diriya chaka ro, gila botao soa ga, is really ngujui ya bi, yanni ti bama tina mapsip tone niya apsip. Bajong, tawi lanche nge. Nekor, tawi ka gila botao kaung ji biya, maha ga yang sholu wo minta kere, ay tau moma, Tiga orang kita bawa orang kau jia bazi, muiu bazi, sini cia bazi, ti nampi bazi, elu jua ama. Tapi dah wujud lauk cie siapa kau? Sholu ada tu seni jual lagi tada, tu dah lauk tete jian tu, macam ini tak kau nak macam ini. Sholu satu a, yang segi macam ini, tu dengan jen jono tang kuasa tu a yang cie gue bi, eri tau orang dah wujud cie suge re. Tiga orang, tapi jangan maro biar re, halat kini siapa biar re, kau ini mizi time ini macam yang bulu ro biar re. Tapi di demam kala malu, semuanya ni dia di lucing sujud ni, sih kebule surat tu yang.
တကယ်တော့ကျန်းစာရတော့တခီရွှတ်ပါပြောလေကောင်းငင်နဲ့မြေကြီးကိုတိုင်တယ်ပြီမချိန်ရဘူးဘာပဲလုပ်ရလဲစုဝဲတောင်းပါတဲ့ရန်သူအတွက်လုံးဝမချိန်ရအောင်ဟလာကိုပြောချင်တဲ့အတိုင်းမချိန်ပါနဲ့တဲ့ဘာပဲတောင်းစုတောင်းတဲ့စုတောင်းရင်ဘုရားသခင်အရာကလေးကိုဘာဖြစ်လဲလုပ်ပြီးမယ်ဆိုတော့ကိုတမန်ကျန်းစာအဖြစ်အပီးချင်တယ်တော့ဒီကနေ့ချက်သောညီကိုမောင်နှမများရှောလူရဲ့အသက်တာရဲ့ဏိကုံးချုပ်ခဲ့တဲ့တောင်းသည်ဒီလိုတောင်းဖြစ်တယ်။တောင်းဒီကနေ့သင်္ကန်းစာအနှစ်ချုပ်ကိုပြောရင်ဒီကနေ့ဓမ္မရာဇဝင်ပထမဆောင်မှာကျွန်တော်တို့ထင်ရှားတဲ့အရက်တွေက12ခုလေ့လာခဲ့တာဒီကနေ့ဒီလိုတောင်းထိရောက်သွားပြီဖြစ်တယ်။တောင်းရှော့လူတတ်တာကဲ့သို့မဖြစ်မိဘူးဒီလိုတောင်းကဲ့သို့ဆုံးရှုံးရာအရက်မဖြစ်မိဘူးစင်ကျင်ဖို့ခွန်အားယူဖို့ဖော်ပြလိုတယ်။ဒါကြောင့်ဒီ12ခုသင်္ကန်းစာဏိကုံးချုပ်ပြီးဖော်ပြခြင်းနဲ့တောင်းနံပါတ်1ကယာမမျိုးဓမ္မရာဇဝင်ပထမဆောင်ရဲ့ပထမဆုံးမျိုးဒီယာမမျိုးဖြစ်တယ်။ရှမွေလာမွေးခဲ့တဲ့မျိုးဖြစ်တယ်။နံပါတ်2ရှီလောမျိုးဘရင်ဂျင်သစ်တာနဲ့တဲတော်ရှိတဲ့မျိုးယေဘရဟိတ်အီလီရှိတဲ့မျိုးဖြစ်တယ်။နံပါတ်3ကိရက်ယာရိမျိုးကိရက်ယာရိမျိုးဆိုတာကတော့ဘရင်ဂျင်သစ်တာဖိလိတိလူမျိုးတွေလက်ထက်ပါပြီးပြန်လေကိရက်ယာရိမျိုးမှာပြန်ကိန်းအောင်ခဲ့တယ်။နံပါတ်4ကတော့မိစဘာမျိုးအစ္စရေးဒီအစားရှောင်းဆူတောင်းပြီးသူတို့လာတိုက်တဲ့ဖိလိတိလူမျိုးတွေကိုဖျားသခင်ကမူဂျိုးပစ်ပြီးစီရင်ခဲ့တဲ့နေရာဖြစ်တယ်။နံပါတ်9ကတော့ဂိလဂါလာမျိုးရှောလူဘယင်ဖြစ်ချင်းမြောက်ချင်းခံခဲ့ရတဲ့မျိုးဖြစ်တယ်။နံပါတ်6ကတော့အီလာဂျိုင်ဂေါလိယနဲ့တိုက်ဖို့အတွက်အစ္စရေးဒီအီလာဂျိုင်မှာရှိတဲ့အခါဂေါလိယကိုသူတို့ကြောက်ပေမဲ့ဒါဝိဒ်အားဖြင့်အီလာဂျိုင်မှာနိုင်ခဲ့တဲ့အရက်ဖြစ်တယ်။နံပါတ်9ကဇိဖတော်ဒါဝိဒ်ပုံအောင်ခဲ့တဲ့တော်ဖြစ်တယ်။ရှောလူလိုက်တတ်ပေမဲ့ဒါဝိဒ်ကိုဖျားကွယ်ကာခဲ့တဲ့နေရာဖြစ်တယ်။နံပါတ်10ကတော့မောနာတော်ဒါဝိဒ်ကကြောက်ရဲ့အရှိပွန်ပတ်ပြီးပြေးတယ်ရှောလူနဲ့သူ့ဖွဲ့အနောက်ကလိုက်တာဒါဝိဒ်ကိုမိခံနီးမှာပဲရှောလူတပည့်ကဘာပြောလဲဟာအရှင်မင်းကြီးယေရုရှလင်မြို့မှာဖိလိတိဖွဲ့တွေလာတိုက်နေပြန်လှည့်တော့ဆိုရှောလူပြန်လှည့်သွားလို့ဒါဝိဒ်ဒီမောနာတော်မှာကပ်ပြီးလွတ်သွားတာပြောချင်တာဒါဝိဒ်အတွက်လွတ်မြောက်ခြင်းရှိခဲ့တဲ့နေရာဖြစ်တယ်နံပါတ်9ကတော့အဂေဒီမြို့နယ်အဂေဒီမြို့နယ်မှာဟလာရှောလူကဒါဝိဒ်ကိုလိုက်သတ်ပေမဲ့ဥမင်မှာရှောလူအိပ်ပျော်တဲ့အခါမှာရှောလူရဲ့အင်ဂျီလေးကိုလှီပြီးဒါဝိဒ်ကအဝေးကလှမ်းပြပြီးခမောက်ကျွန်တော်မတတ်ဘူးနော်လို့ပြောပြခဲ့တဲ့အရက်ဒေသဖြစ်တယ်။နံပါတ်10ဂါသမြို့ဂါသမြို့နဲ့ပတ်သက်ပြီးတော့ဟလာတမန်ချမ်းစာထဲမှာဒီဂါသမြို့ဆိုတဲ့အရက်မှာဟလာရှင်ဘယင်အာခိတ်မင်းဂါသဘယင်အာခိတ်မင်းရှိမှဒါဝိဒ်သွားပြီးတော့ပုန်းခိုပြီးဂါသမြို့မှာခဏခိုလုံခွင့်ယူခဲ့တဲ့မြို့လေးဖြစ်တယ်။နံပါတ်7ကဇိကလမြို့ဇိကလမြို့ဆိုတာကတော့အဲဒီရှင်မင်းအာဂိတ်ကဒါဝိဒ်ကိုဇိကလမြို့လက်ဆောင်အပိုင်စားပေးလိုက်တဲ့မြို့ဖြစ်တယ်။နံပါတ်8ကဂီလဘောတောင်ဂီလဘောတောင်ဆိုတော့ရှောလူနဲ့သူ့သားသုံးယောက်တရက်ထဲသေပြီးအဲဒီရှောလူကောင်ဖိလိတိလူမျိုးတွေကဖြတ်ပြီးယူသွားပြီးရှောလူအရှက်ကွဲခဲ့တဲ့အရက်ဒေသဖြစ်တယ်။ဒါဓမ္မရာဇဝင်ပထမဆုံးအခန်းကြီး1ကနေအခန်းကြီး31ထိအချမ်းလုံးမှာထင်ရှားတဲ့အယက်ဒေတာအများကြီးတဲကထင်ထင်ရှားရှားအယက်ဒေတာ12ခုဖြစ်တယ်ဒီ12ခုကိုနားလည်ရင်သင်တချမ်းလုံးကိုခြုံပြီးတော့နားထောင်ခဲ့ပြီဖြစ်တယ်ဒါကြောင့်ဒီသင်ခန်းစာသင်တွတ်တော့အလွန်တန်ဖိုးရှိမယ်လို့ယုံကြည်ပါတယ်ဒါကြောင့်ဒီကနေ့ကြည့်ရှုခွန်အားယူတော်သူများဆုံးရှုံးမှုတွေပြီးတဲ့ဖရားမဟုတ်ပါဘူးအောင်မြင်မှုကြွယ်ဝမှုကောင်းကြီးနဲ့ချီးမြှောက်ခြင်းနဲ့ဖရားပါဒါမဲ့တောင်နောက်ဆုံးစကားလေးလုံးပြောခြင်းနဲ့သင်ဘာမှရှိလေရေးမချိပါဘူးသင်ရှိတဲ့နေရာမှာဘယ်လိုစိတ်သဘောနဲ့ဖယားကိုကိုးကွယ်ပြီးလူတွေကိုတုံ့ပြန်နေလဲအရေးကြီးတယ်အဲဒီအတွင်းစိတ်သဘောကိုကြည့်ပြီးဖယားကကောင်းချီးပေးမယ်ဒါဝိဒုက္ခတွေရောက်နေပေမဲ့သူ့အတွင်းစိတ်သဘောလေးကောင်းပြီးချီးမွမ်းတတ်တဲ့သဘောကြောင့်သူ့ကိုဖယားရအောင်လွတ်မြောက်ခြင်းပေးခဲ့တယ်ဒါကြောင့်ဒီကနေ့ရှောလူတတ်တာကဲ့သို့မဖြစ်မီပဲဒါဝိသက်တာကဲ့သို့ဖခင်နဲ့သက်တဲ့သက်တာတိုင်းအသက်ရှင်ကြပါစို့လို့ပြောရင်းနဲ့ဤကုန်းချုပ်လို့ပါတယ်။ချာနာသောခွန်အားယူသောသူအားလုံးဖခင်သခင်သာပြီးကောင်းချီးပေးပါစေ။ကျွန်တော်ကြောင်ညာစရာကတော့နတ်ဖန်တင်းဝင်နေနေကျွန်တော်မြန်မာစံတော်ချိန်နဲ့9နာရီခွဲတိတိမှာအဲကျွန်တော်ဒီ page ကနေပဲကြောက်ရွံ့ယုံကြည်ခြင်းနဲ့ချစ်သင်တော်ရဲ့တင်းဝင်နေဝုပြုကိုးကွယ်ခြင်းနဲ့ကျေရွတ်တဲ့နေ့ဥပ္ပိကိုးကွယ်ခြင်းပြုလုပ်မှာဖြစ်တယ်။ကျွန်တော်နတ်ဖန်ဂျက်ဆန်ဆန်ဒီဖြစ်ပါတယ်။အဲတော့နတ်ဖန်ဝင်ခမဲ့ခေါင်းစဉ်ကအင်းရှင်ဖြစ်သွားသောဧည့်သည်ဆရာယူရတန်ကျွန်တော်မြန်မာပြည်အတွက်ဧည့်သည်တူပါတို့ဗိမဲ့ तू ကဒီမြန်မာပြည်သားတွေအတွက်ဟလာတမန်ချမ်းစာကိုနော်ယုံကြည်သူများဖတ်ဖို့ရန်အတွက် तू တမန်ချမ်းစာကိုဘာသာပြန်ပြီးခဲ့တယ်။ဒါအောင်အင်းရှင်ဖြစ်သွားသောဧည့်သည်အ
အဲ့ဒေကနေဆရာယူရတာအင်ရှင်ဖြစ်သွားတာဖြစ်တယ်။ဒါကြောင့်သူ့အကြောင်းကိုကျွန်တော်နှစ်ဖက်မှာစင်ကျင်ခွန်အားယူနားထောင်မှာဖြစ်တယ်။နှစ်ဖက်နဲ့ကူတိုင်းကွဲမှာအားလုံးကိုလွှဲထွေးစွာကြိုဆိုသလိုလာမယ့်ပတ်တနင်္လာနေ့ညနေမှာသင်္ကန်းစာအသက်သွားမှာဖြစ်တယ်။အဲ့ဒီသင်္ကန်းစာတွေနေ့တိုင်းနားထောင်ရင်ဓမ္မရာဇဝင်ပထမဆုံးဒုတိယဆုံးတတိယဆုံးစရုပ်ထဆုံးတို့မှာရှိတယ် God bless you all. Sit down, Javasu. Piagi, Jesu, Tene, Jesu, Alu, and Lunama, Nugato, Miss Sweziba, the Sausia, Pisiba, Pia, and Leto, the Alungo, Sounding, the Gaunchi Biba. A two-three papia, sit down with the Mandi, Muni Jau, the Grothamiji, and the Chudra, sit down, Mare, Piago, Chili, Nirai, Nugato, Nat, Town Jinja, Jamaje, the Shije, and Anjinja, Gaunji, Dina, Payepa, and the me. ဖျားသခင်ရဲ့လက်တော်ကွက်ကလေရှိနေတဲ့နေရာမှာဖျားသခင်ရဲ့ဂိနာကောင်းကြီးနဲ့ကွက်ကခြင်းနဲ့ဆောက်မှာတော့ဘုရားအထူးဖြင့်ကျွန်တော်နာမည်မဖော်ပြပေမဲ့ဒီကနေ့မိုးနေ့ရှေ့အားလုံးကောင်းကြီးပေးတယ်မင်္ဂလာနှစ်ပတ်လေးကြောက်တော်သူအားလုံးကောင်းကြီးပေးပါတယ်အထူးဖြင့်ဖျားဖျားကိုရရှင်ဖျားဆစ်တောင်းလို့ဒီမှာဥရာဂျူဒေါ်ဂျာရာရဲ့တာကိုဂျူးဇာဘရန်ဆိုင်းတို့ဆစ်တောင်းပါတယ်အထူး
Jiri Kanzaya Siva. A toothpick online and Tempia sit down Jet Alungo, Piake Nanyang or Muba. Tempia do the year sit down Dango of Shibir or Muba. Toothpick Rajaya Pagi and Dwa Itaya, Aumi, the Ria sit down Kanjim Boma. Aumi do Midazu do anything Muko Abiba. The Chobono Wenzado do they go Aumi Nido to me and Hitting Mubiba. Adimia way, Bono Wenzajin Jow. Taking it 2 years Zabana. အောင်မြင်စွာဖြင့်ပြုလုပ်နိုင်ခဲ့သလိုချက်ရှိတဲ့မိသားစုအတွက်နှစ်သိမ့်မှုပေးပါမေတ္တာပြကြသောသူများတို့ကောင်းချီးပေးတော်မူပါမြန်မာပြည်နဲ့ကမ္ဘာကြီးမှာဘုန်းတော်ဝင်စားသောသူများရဲ့ချက်ရှိတဲ့မိသားစုဝင်နေကောင်းချီးပေးပါသူတို့ရောဂါခံစားနေတဲ့သူတွေချမ်းမာစေပါရောဂါသည်သည်ခံစားနေတဲ့သူတွေလွတ်မြောက်စေပါဘုရားသခင်ကြီးမှာမိုးတူစားနဲ့မိသားစုတာ၍ချမ်းမာခြင်းနဲ့ပတ်ရလျက်ဖျားလက်တော်အားလုံးစ
ကျွန်တော်တို့ဓမ္မရာဇဝင်ပထမစ်တောင်းကြပါစို့ဖျားသခင်ယေရှုတည်တဲ့ကြီးစုတော်အားလုံးရဲ့နှလုံးသားမှာနှုတ်ကပတ်တော်အမြင့်ကြောင်းခမီးတော်ဖျားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖျားရဲ့ဂျေဇုတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြပူဆောင်သောတရှင်တော်ဝိညာဉ်တော်ဖျားရဲ့ကွယ်ကဆောက်မှခြင်းတို့သည်ကြီးစုတယ်ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ကာလအစမြ
ji pe ba si ngain tat chin shi ba si god bless you all Thank you.